မြန်မာပြည်ညာရေးဥပဒေကိုအစိုးရလွှတ်တော်ဒီမိုကရေစီလှုပ်ရှားမှုဦးဆောင်ကော်မတီနဲ့ NNDR တို့တွေ့ဆုံကညှိနှိုင်းပြင်ဆင်မှုပြုလုပ်သွားဖို့သဘိမ့်မောက်ကျောင်းသားတွေဟာနိုဝင်ဘာလ17ရက်နေ့ကရန်ကုန်မြို့52လမ်းအလယ်နိုင်ငံရေးသိပ္ပံကျောင်းမှာသတင်းစာရှင်းလင်းပွဲပြုလုပ်ခါတောင်းဆိုခဲ့ပါတယ်။သတင်းစာရှင်းလင်းပွဲမှာဥပဒေနဲ့ပတ်သက်ပြီးဒီမိုကရေစီပြည်ညာရေးလှုပ်ရှားကော်မတီကသဘောထားကြေညာချက်တစ်စောင်ကိုထုတ်ပြန်ခဲ့ပါတယ်။သဘိမ့်မောက်ကျောင်းသားတွေအနေနဲ့မြန်မာပြည်ညာရေးဥပဒေနဲ့ပတ်သက်ပြီးသာအစိုးရအပါအဝင်တာဝန်ရှိသူတွေနဲ့ညှိနှိုင်းတွေ့ဆုံသွားမှာဖြစ်ပြီးဤဥပဒေနဲ့ပတ်သက်ပြီးအမျိုးသားပညာရေးဥပဒေကိုဥစွာဆွေးနွေးပြီးမှသာဆက်လက်ညှိနှိုင်းသွားမယ်လို့ပါဝင်ပါတယ်။ဒါ့အပြင်ပညာရေးမြင့်တင်ရေးကော်မတီဟာတာဝန်ခံမှုတာဝန်ယူမှုလုပ်ပိုင်ခွင့်အကျိုးဆောင်ကော်မတီတစ်ခုသာဖြစ်တဲ့အတွက်မျိုးသားပညာရေးဥပဒေနဲ့ဆွေးနွေးသွားမှာမဟုတ်ပဲဥပဒေနဲ့ပတ်သက်ပြီးအစိုးရလွှတ်တော်ဒီမိုကရေစီလှုပ်ရှားမှုဥဆောင်ကော်မတီနဲ့ NNDR တို့တွဲဆောင်ကညှိနှိုင်းပြင်ဆင်မှုပြုလုပ်သွားမယ်အချက်တွေပါဝင်တဲ့သဘောထားကြေညာချက်တစ်စောင်ကိုထုတ်ပြန်ခဲ့ပါတယ်။အကြောင်းသားအသင်းဘွဲ့ယာယီဆိုတဲ့ဟာဘလို့ဥပဒေမျိုးနဲ့သူကညှိနှိုင်းဆောင်ရပြီးတော့ဖက်ကွက်ပေးပါလေ။ဒါကြောင့်မေးဖို့ထုတ်စီရတစ်ချက်ပါ။နောက်တစ်ချက်ကအဲ့ဒီအကြောင်းသားအသင်းဘွဲ့ယာယီကိုညှိနှိုင်းလှုပ်ဆောင်ပေးလို့ရမယ်ဆိုခဲ့ရင်တော့ကျွန်တော်တို့ကျောင်းသားတမကောက်ကိုဘာကြောင့်လောက်ဆောင်မပေးခဲ့ပါလဲ။ပေးလို့မရတာလေကျွန်တော်မေးဖို့ထုတ်ချင်တယ်။ကျောင်းသားအသင်းဘွဲ့ကိုဖွဲ့ပြေးဖို့အတွက်ဥပဒေမျိုးအာမခံချက်မရှိတဲ့အခြေအနေမျိုးမှာဖွဲ့ပြေးမိမယ်ဆိုတာတန်ရရှိဖို့ကောင်းပါလေ။ဒါဒီသူတို့ပြောတဲ့ဥပဒေနဲ့လုံးဝဟိုအရှင်းအောင်မကြီးတဲ့စကားရက်ပါ။နောက်တစ်ချက်တကယ်တကယ်လေးကဒီကျောင်းသားအသင်းဘွဲ့ကိုဖွဲ့ပြေးပေးမယ်ဆိုရင်ကျွန်တော်တမကောက်ကိုလည်းဖွဲ့ပြေးပေးပါညီနှဆောင်ရပြီးတော့ကျွန်တော်အဲ့လိုညီနှဆောင်ရပြီးတော့ဖွဲ့ဝင်ပေးနိုင်ဖို့အတွက်ကိုလည်းကျွန်တော်တို့အဲ့ဒီကခြေတုံးဖေးရမှာလုပ်ခဲ့တဲ့16ရက်နေ့ကတာမန်တွေ့ဆုံမှုမှာကျွန်တော်ပြောခဲ့ပြီတို့ဘက်ကလုံးလုံးမရပါဘူးဆိုပြီးတော့ကျွန်တော်တို့တိတိကျကျသတင်းမီဒီယာရှေ့မှာအားလုံးပြောတယ်ဆိုရတဲ့သတင်းစာမှာလည်းပါပါတယ်ဆိုရတဲ့သတင်းစာမှာတော့ကတော့ဘလောသုံးနေပူဆောင်တော့အဖွဲ့လို့ပြောရတယ်တကယ်ပြဿနာကဘလောသုံးနေပူဆောင်တော့ပြတ်မဟုတ်ဘူးဗျတကယ်ပြဿနာကဘာလဲဆိုရင် NNDR ဆိုတာကဒရာသိန်းတွေအစုအဝတ်တစ်ခုပဲ။အနန္ဒီယာကဒရာသိန်းတွေအပါအဝင်ကျွန်တော်တိုင်းသားရဲ့အဖွဲ့အစည်းတွေပါတယ်။နိုင်ငံရေးအင်အားစုတွေပါတယ်။ကျွန်တော်ကျောင်းသားသမဂ္ဂတွေပါတယ်။တက္ကသိုလ်မှာစာသင်တဲ့ဆရာဆရာသမဂ္ဂတွေပါတယ်။အင်အားစုပေါ့အများကြီးနဲ့ကျွန်တော်တို့ကကျွန်တော်တို့ဖြစ်ချင်တဲ့ပြည်သူလူထုကိုစားပြီးတဲ့ပညာရေးမူဝါဒဟာတိုင်းသားတွေနဲ့ပါအကုန်လုံးညှိနှိုင်းရောဘာပါလို့ကျွန်တော်တို့ကမူကြမ်းတစ်ခုပေါ်လာတယ်။တကယ်ဖြစ်စင်ကမူကြမ်းတစ်ခုပေါ်လာပြီးအချိန်မှာပဲအစိုးရကလည်းတို့လွတ်တော်ကနေပေါ့မူကြမ်းတစ်ခုရေးဆွဲတယ်အဲ့တော့ကျွန်တော်တို့ပြည်လက်ပြီးတော့ကျွန်တော်တို့ကိုကဲအဲ့ဆိုလာညှိပါဆိုပြီးတော့ကျွန်တော်တို့ process တခုပေါ်လာတယ်။ညှိနှိုင်း process လည်းပေါ်လာအောင်ကျွန်တော်ကညှိနှိုင်း process ခေါ်တယ်လို့စီစဉ်နေတဲ့အချိန်တည်းမှာပဲမလ9ရက်နေ့နဲ့6ရက်နေ့မှာလုပ်တဲ့အစည်းအဝေးမှာကျွန်တော်တို့ဓာပူပေါင်းမှာလို့ဖိတ်ခေါ်တယ်။ဖိတ်ခေါ်ပြီးတော့9ရက်နေ့နဲ့6ရက်နေ့မနဲ့ကျွန်တော်တို့ကားဒီနဲ့သွားမလို့ဆိုပြီးတော့မကားကြီးလည်းရောက်တော့အဲ့စီစီကိုဖျက်သိမ်းလိုက်ပါလေကျွန်တော်တို့ကြည်ရတယ်တရင်ပြောတယ်။အဲ့တော့ကျွန်တော်တို့ခုနကပြောတဲ့ပြည်သူလူထုကိုကိုစားပြုပြီးညှိနှိုင်းကြတဲ့တိုင်းသားအဖွဲ့အစည်းတွေရောကျောင်းသားတွေရောဆရာဆရာမတွေရောခုနကပညာရှင်တွေကကိုသားပြတဲ့လူတော့ပါပြန်လုံးဝမပါဝင်ရတော့အဲ့တော့ဒီကိစ္စကလည်းဒေသရှင်တွေကမှကျွန်တော်တို့ဒေါညာလာတဲ့ကိစ္စပါပါဝင်မှုပါကျွန်တော်တို့လုံးဝမပါဝင်ခဲ့ရပါဘူးပါလည်းမပါဝင်ခဲ့ရပါဘူးအဲ့ခုနကမြို့သားပညာရေးဦးတွေမူဆိုင်ဖြစ်လာတဲ့ process တခုလုံးကကျွန်တော်တို့ကဆုံးဖြတ်ချက်ချအနေမှာလည်းပါမပါဝင်ခဲ့ရပါဘူးဆွေးနွေးတဲ့အဆင့်မှာလည်းမပါဝင်ခဲ့ရပါဘူးဒီအဆင့်နဲ့ဆက်သွမပါဝင်တာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီအချက်ဒီရေဘွက်ဆန်တဲ့ချက်မပေါ်ဘဲနဲ့ဒီချက်နဲ့ချက်ကြောင့်တိကျကြတယ်ကျွန်တော်တို့ကဒီအချက်ဒီဒီမိုကရေစီမဆန်တော့ပေါ်ပေါက်လာတာဖြစ်တယ်လုံးမှုရယူပြီးအတိအကျရေးဆွဲခဲ့တာဖြစ်တယ်။ဒါကြောင့်မို့ဒီဥပဒေပေါ်မှာအခြေခံနေပြီးကျွန်တော်တို့ကဆွေးနွေးရမယ်လို့ကျွန်တော်တို့ကွန်မရှင်ဆိုပါနေတာဖြစ်ပါတယ်။ဒါ့အပြင်ပညာရေးလှုပ်ရှားမှုအကောင့်ထယ်ဖော်ရေးကော်မတီသတင်းဖော်ပြချက်နဲ့ပတ်သက်ပြီးတုံ့ပြန်သဘောထားကြေညာချက်တစ်စောင်ကိုထုတ်ပြန်ခဲ့ပါတယ်။အဲ့ဒီကြေညာချက်မှာနိုဝင်ဘာလ16ရက်နေ့ကသပိတ်မောက်စန္ဒပြကျောင်းသားတွေနဲ့အစိမ့်ပညာဦးစီးဌာနအောက်မြန်မာပြည်ညွှန်ကြားမှုချုပ်ဦးစော်ထေဦးဆောင်အဖွဲ့နဲ့တွေ့ဆုံမှုဟာသာမန်သာဖြစ်ပြီးနှစ်ဖက်တွေ့ဆုံမှုဖော်ပြချက်မှာမဟုတ်ကြောင်းထိုအဖွဲ့အနေနဲ့အစိုးရအဖွဲ့မှဆေးလွတ်သောကိုယ်စားလှယ်များမဟုတ်ဘဲပုဂ္ဂိုလ်အရာ facilitator ဖြစ်လာရောက်တယ်လို့ပြောကြားတဲ့အတွက်အလွတ်သဘောတွေ့ဆုံခြင်းသာဖြစ်တယ်လို့ထုတ်ပြန်ချက်မှာပါဝင်ပါတယ်။မြို့သားပညာရေးဦးအနေနဲ့ပတ်သက်ပြီးပြင်ဆင်ညှိနှိုင်းပေးဖို့ကျောင်းသားသမဂ္ဂတွေဦးဆောင်တဲ့ကျောင်းသား900ဝန်းကျင်ဟာနိုဝင်ဘာလ14ရက်နေ့ကနေနိုဝင်ဘာလ19ရက်နေ့ထိရန်ကုန်မြို့မှာ၄ရက်ဆက်တိုက်သပိတ်မောက်ဆန္ဒပြခဲ့ပါတယ်။